အဲ့တော့အောင်စရစစ်ကြောင်းရဲ့အခြေအနေလေးကိုကျွန်တော်တစ်ချက်လောက်ပါเนาะဟာသားလို့ထားတယ်ပြီလေတစ်ချက်လောက်တော့ကြည့်လာเนาะအောင်စရပြောလို့လိုက်ရှာတယ်အောင်စရရေအောင်စရဘယ်သူလိုက်ရှာတယ်အောင်စရကိုလိုက်ရှာတယ်ဘယ်သွားလို့လဲမြောက်ရီတော့မဲဆိုတော့အာသားလဲဘောကတက်သွားတော့တော့ပျောက်နေတယ်ဩဒီတိုင်းရှာလို့ဘယ်ရမလဲအော်ခေါ်ကြည့်လေအောင်စရရေအောင်စရအော်ခေါ်လာမကြောက်တော့ပြန်ခေါ်ကြည့်ပါဦးအောင်စရရေအောင်စရအော်ဆာလို့ရမယ်။ဆရာမကြတော့။မျက်ဝီဆိုမျက်ဝီမှာလည်းဆာလို့မတွေ့ဘူး။ဒေါနာတော့မှလည်းပြတ်သွားရတယ်မတွေ့။ဟာလုံးမအောင်ဆရာမဆောင်းဘူး။မင်္ဂလာပါ။ခုကျွန်တော်ဆက်ပြီးတော့နားဆင်ရမယ့်သတင်းလေးကတော့ဒီဟိုနာတလောင်းဒီနာတလောင်းအောင်စရစစ်ကြောင်းဆိုရဲဒီရှပ်ရဲဘော်ရှန်လေးပြောထားတဲ့ဗီဒီယိုလေးဖြစ်ပါရနော်။ဟုတ်ကဲ့သူဗီဒီယိုထဲမှာပေါ့နော်။ဒီအောင်စရစစ်ကြောင်းရဲ့အခြေအနေလေးကိုသူပြောထားတဲ့ဟာလေးကျွန်တော်တစ်ချက်လောက်တော့ပြီးမှ reaction လုပ်ကြည့်လိုက်အောင်နော်။ခုနတလောင်းဒီနတလောင်းအောင်စရစစ်ကြောင်းနဲ့အကဲကိုကြားရတယ်ငါမြောက်လာပါလေဗျာဟုတ်ကဲ့ပါအောင်စရစစ်ကြောင်းကတော့လက်ရှိအချိန်မှာလနဲ့ခြီးပြီးတော့ကျွန်တော်တို့ဒေါနာတောင်ပေါ်ကိုမရောက်နိုင်တဲ့အချိန်လေးကိုကျွန်တော်မြို့ရပြည်သူများသိရှိပြီးသားဖြစ်ပါတယ်ဗျာဒါပေမဲ့ကျွန်တော်ကဒီသိရှိမှုရဲ့နောက်ွယ်လေးကိုပဲကျွန်တော်ပြောမှာဆိုတော့ကတော့ကျွန်တော်တို့ဒီအချိန်ကစီးရေးဆန်ရပြီးတော့မူတည်ပေးတဲ့အချိန်မဟုတ်ဘူးဗျာကျွန်တော်အရှိဗီဒီယိုတွေမှာကျွန်တော်အများနဲ့ကျွန်တော်မိဘတွေရဲ့ဝဲချက်ပဲတွေကျွန်တော်အများနဲ့တတိပေးတယ်အများနဲ့ကျွန်တော်တင်ပြဆွနေပေးတယ်ကျွန်တော်ကမူတီပေးရတဲ့အချိန်မှာမူတီပေးလို့ရတယ်ဒီအချိန်ကကျွန်တော်တို့မူတီပေးရမယ့်အချိန်မဟုတ်ဘူးဒီအချိန်ကဘာလဲဆိုတော့ကျွန်တော်တို့အရန်ကိုသတိထားရမယ့်အချိန်ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ရဲ့ပြည်သူတွေကျွန်တော်တို့ရဲ့ရဲဝဲရဲဘက်တွေလည်းသတိထားရမှာဖြစ်တယ်လို့လက်ရှိ ERO ပြီးတော့ NUG အတိုင်းဝိုင်းတွေလည်းအထူးသတိထားရပါမယ်ဘာလို့ဆိုတော့နောက်ဆုံးသောကာလမှာနောက်ဆုံးသောဘယ်လိုပြောမလဲဗျာတကယ့်ကိုရုပ်မာတယ်ကျွန်တော်တို့ဘလုံးမကိုခံမှန်းလို့မရတဲ့မျိုးမျိုးသောပုံစံတွေနဲ့ဝင်လာလို့ပါဆိုတော့အခုအောင်စရစစ်ကြောင်းအကြောင်းကျွန်တော်ပြောဟုတ်ကဲ့ပါကျွန်တော်တို့သတင်းမီဒီယာရေဝန်းမှာအောင်စရစစ်ကြောင်းကတော့ဒါဒေါနာတောင်ချီဘိုးမတက်နိုင်တဲ့အခြေအနေပါမှန်ပါတယ်တကယ်လည်းမှန်ပါတယ်ဆိုတော့ဒေါနာတောင်ချီဘိုးကိုမရောက်ဖို့အတွက်မြောင်းဝီကိုမရောက်ဖို့အတွက်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်စစ်ကြောင်းမျိုးစုံကအစင်စင်ခုခံတိုက်ခိုက်နေတာကျွန်တော်ပထမအရှိဗီဒီယိုကလစ်မှာလည်းပြောပြီးသားမြေပြင်ဝေဟင်းကြီးတက်အကုန်လုံးပေါင်းထားတဲ့စစ်ကြောင်းကြီးကိုတကယ်ကိုခုခံနေရတာမလွယ်တဲ့ကိစ္စပါတကယ်ကိုမလွယ်တာပါကျွန်တော်တို့ရဲ့အသက်တွေမြောက်များပေးဆက်ခဲ့ရပါတယ်ဆိုတော့ဒါကကျွန်တော်တို့ကမြဝတီကိုရောက်လာမယ်စစ်ကြောင်းပေါ့ဗျာ။ဒါကိုကာကွယ်နေတာဗျာ။ဒါပေမဲ့မြဝတီမှာရှိနေတဲ့လူတွေကဘီယာဆိုင်မှာထိုင်နေကြတယ်နော်။ကျွန်တော်ရင်မိပါတယ်။ဆိုတော့ကဲနော်။ကျွန်တော်မိပါကျွန်တော်ဒီခုကလစ်ကိုကြည့်နေရင်းနဲ့မြဝတီကဘီယာဆိုင်နဲ့အနီးအနားမှာဆက်သွယ်ရှိတယ်ဆိုရင်အခုချက်ချင်းဖုန်းဆက်ပြီးတော့လှမ်းပေးလိုက်ပါ။မြဝတီဘီယာဆိုင်မှာညတိုင်းဘီယာတောက်နေတဲ့သူတွေကြည့်နေ။ဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအများဆုံးဝင်းရံထားတဲ့ KNU KNL လေရတပ်မ6ထဲမှာရှိတဲ့တပ်မ9ထဲမှာရှိတဲ့စစ်ကြောင်းတိုင်းစစ်ကြောင်းတိုင်းကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာအချို့ဆိုရင်ထမင်းအောင်မစားရဘူးဒီစစ်ကြောင်းကိုတက်လာဖို့အတွက်စောင့်နေနေအချို့ဆိုရင်တလောက်နေပူကြီးထဲမှာပြီးခဲ့တဲ့ချိန်မိုးရွာတယ်မိုးရွာတယ်ကြားထဲမှာပဲအသေးအတန်ခုခံနေဆိုတော့ဒီစစ်ကြောင်းကြီးကမြဝရီကိုမဝင်နိုင်ဖို့ကျွန်တော်တို့ခုခံနေတာနော်အသေးအတန်နေ့စဉ်ကျွန်တော်တို့အသက်တွေပေးပြီးတော့ကာကွယ်နေကြဒါပေမဲ့မြဝရီမှာရှိတဲ့ဘီယာဆိုင်တွေကတော့ဘီယာတောက်သူမပြတ်ဘူးဗျမြောက်ဒီမှာရှိတဲ့ KTB ကတော့လူတွေပြည့်လို့ပါလားဟုတ်ကဲ့ပါဒီအကြောင်းတွေကကျွန်တော်ရဲ့မိဘတွေအခြားသောမီဒီယာစာမျက်နှာပေါ်မှာမတွေ့ရတဲ့အကြောင်းအရာတွေပဲဖြစ်ပါလိမ့်မယ်ကျွန်တော်ကဒီနေ့အမှန်ကန်ကိုပြောနေတာပါဆိုတော့ရဲဘော်ရှန်လေးပဲဗျရဲဘော်ပီပီရဲဘော်စကားပဲကျွန်တော်ပြောပါတယ်ဆိုတော့ဒီအကြောင်းလေးကိုကျွန်တော်ပြောနေရင်းနဲ့တက်မ6ထဲတက်မ6ထဲမှာဖြစ်သွားတဲ့အကြောင်းအရာကိုထပ်ပြီးတော့ပြောပေးမယ်ဆိုတော့တက်မ6ထဲမှာမနေ့က18ရက်နေ့မှာဘာဖြစ်သွားလဲ18ရက်နေ့မှာကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်တွေကကျွန်တော်တို့ concrete အတွင်းထဲမှာရှိတယ်သူတို့ရဲ့ပေါ့နော်သူတို့ရဲ့စခန်းကနေဆုံးခွာထပ်ပြေးတဲ့လမ်းကြောင်းတောက်လျှောက်မှာတွေ့ခဲ့တဲ့ငါလကိုဝင်လွယ်ထားတဲ့အမျိုးသမီးကိုပြတ်တက်ခဲ့တယ်ဗျာကဲနော်ချင်းနေရဆိုတော့ကျွန်တော်တို့ဟာအချိန်မှရှိတယ် multi ပေးရမယ့်အချိန်မှ multi ပေးပါလို့ကျွန်တော်ကမေတ္တာရက်ခံလှူတာပါအခြားသော blogger တွေအခြားသောသတင်းတိဆက်သူတွေအခြားသောသူတွေအကုန်လုံးကိုကျွန်တော်နူးညွတ်မေတ္တာရက်ခံပါတယ်ပြီးတော့လက်ရှိအခြေအနေကတကယ်ကိုဂျင်းနဲ့ချက်ထဲရောက်နေတဲ့အချိန်ဖြစ်တဲ့အတွက်မီဒီယာအကြီးကြီးတွေအနေနဲ့လည်းအထူးသတိထားဖို့လည်းလိုအပ်ပါတယ်ဗျဒီကနေ့ RFA ဖြစ်သွားတဲ့ပုံစံမျိုးပေါ့ဗျကျွန်တော်ရခိုင်ကျောင်းနဲ့ဆက်ဆက်ပြီးတော့အဲ့ဒီကျောင်းဆက်ပြီးတော့ပြောပြပေးမယ်ဗျဆိုတော့အရှိရစကားလေးပဲပြန်ခေါ်အောင်ငါလကိုဝင်ဆောင်ထားတဲ့အမျိုးသမီးကိုဝင်အတွက်စေကန်းသွားပြတဲ့အပြန်မှာကျမစစ်ကောင်စီတပ်ဖွဲ့ဝင်နေနဲ့တွေ့ပြီးတော့အသက်ခံလိုက်ရတာပါဖူချီမူကျမစစ်ကောင်စီစစ်ကမ်းမှာကျမစစ်ကောင်စီ100လောက်ထိုင်ချထားတာပါဒီစကမ်းကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်စစ်ကြောင်းမျိုးမျိုးကနေပြီးတော့ဝင်ရင်ပိတ်ဆို့ထားခဲ့တာတော်တော်လေးကိုကြားခဲ့ပါပြီဗျဒါကြောင့်အဲ့ဒီစစ်ကြောင်းထဲမှာရှိတဲ့ကျမစစ်ကောင်စီအယောက်20ဝန်းကျင်လောက်ကသူတို့ကထိုင်းနယ်ကိုထွက်ပြေးဖို့သူတို့တွေကလက်နက်နဲ့တကွတော့လက်နက်နဲ့တကွထိုင်းနယ်ကိုထွက်ပြေးတာကျွန်တော်စကားကိုကျွန်တော်သေသေချာလေးပြောချင်တယ်မိပါတယ်ကျွန်တော်အချို့ဟာတွေဆိုပြောဖို့ပြောချင်တယ်ဒါပေမဲ့ကျွန်တော်ပြောလို့မထွက်လို့ရတာကျွန်တော်မပြောတာအဲ့တော့ကျွန်တော်ဖြေကိုကြည့်နေကျွန်တော်မိပါတယ်လည်းနားလဲခွင့်လို့ပေးပါလို့ကျွန်တော်မျှော်လင့်နေဆိုတော့လက်နက်နဲ့ထိုင်းနယ်ကိုတွားဖို့အတွက်ကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်တွေကစကန်းစွတ်ခွာထွက်ပြေးတဲ့အယောက်20ဝန်းကျင်အဲ့တော့ဒီအယောက်20ဝန်းကျင်ရဲ့တွားနိုင်တဲ့လမ်းကြောင်းတွေကိုလည်းကျွန်တော်တို့ကာဝေးတပ်ဖွဲ့ဝင်တွေကအစဉ်စင့်ဖြတ်တောက်ပြီးတော့ပြစ်ခတ်တာတွေလည်းရှိခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့လွတ်သွားတဲ့နေရာအချို့မှာကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်တွေက
ခုနကတော့ကျွန်တော်အရှိမပြောသလိုမျိုးပဲငါလကိုဝင်ဆောင်ထားတဲ့အမျိုးသမီးကိုလမ်းမှာပဲပြတ်တက်ခဲ့လာဆိုတော့ကိုဝင်တဲ့အမျိုးသမီးတော့ငါလအသက်30အရွယ်ဆိုတော့ကျွန်တော်မိဘတွေမျိုးလုံးထဲမှာတစ်ချက်မြင်ကြည့်ပေးပါငါလကိုဝင်ဆောင်ထားတဲ့အမျိုးသမီးဆိုတော့သူ့ရဲ့သူ့ရဲ့ဘိုက်ကလေးကပူးနေပြီဗျဆိုတော့သူ့ကိုဒါစီကန်သွားပြဖို့ကတော့ဘိုက်သွားအပ်တာကိုဝင်သွားပြတာဆိုတော့သူ့ကိုစီကန်သွားပြတဲ့ဆိုင်ကယ်မောင်းပေးတဲ့သူကိုလည်းတက်ခဲ့တယ်ဒါကကျွန်တော်တို့လက်ရှိရင်ဆိုင်နေရတဲ့ကျွန်တော်တို့ရဲ့ရန်သူရဲ့ပုံစံအမှန်ကိုကျွန်တော်ဒီကနေ့ပြောနေတာကျွန်တော်မိဘတွေသိရှိပြီးသားဖြစ်ပါတယ်ဆိုတော့ဒါပြင်သူတို့ကအဲ့ဒီဆုတ်သွားတဲ့လမ်းကြောင်းတဲမှာရှိတဲ့စိုက်ခင်းတွေဥယျာဉ်တွေမှာရှိတဲ့ကျွန်တော်တို့အရသာပြည်သူ2ဦးကိုထပ်ပြီးတော့တတ်ခဲ့ပါသေးတယ်ဒီစစ်ရဲနေ့မှာပဲကျွန်တော်တို့အရသာပြည်သူ4ဦးကိုသူတို့ရဲစက်တတ်ခဲ့တယ်ဆိုတော့ဒီကိုဝင်တဲ့ဘိုက်ကြီးကြီးနဲ့ကိုဝင်တဲ့ဗျာဘိုက်ကလေးပူးနေတဲ့ကိုဝင်တဲ့သူ့စီမှာတနက်ကင်ထားလို့လားသူဟာတန်တရားဖြစ်เสียလူဖြစ်နေလို့လားအမျိုးသမီးပိုက်ကြီးတဲ့ကိုတန့်ချာလောက်တဲ့အကြောင်းပြချက်ကျွန်တော်ကိုပေးပါလားဗျာလူမမဟုတ်တာတကောင်နေရဒါဆိုရင်ကျွန်တော်ဒီသတင်းကိုကျွန်တော်မပြောဘူးဒါဆိုရင်ဒီနေ့ဗီဒီယိုကိုကျွန်တော် cancel လုပ်မယ်ဆိုတော့ကျွန်တော်တို့အားလုံးကဒေါနာမြင်မှာပဲကျွန်တော်တို့မြင်နေရတယ်မူတီလေးပေါ့ဗျာဒါချမ်းမစ်ကောင်ဒီစစ်ကြောင်းကြီးတမကြီး3ခုလောက်ပေါင်းပြီးတော့အခုချိန်မှာရောက်တရာကျသွားပြီရောက်နေရာကျသွားပြီဒေါနာတောင်ကိုတော့တက်လို့မရဘူးကျွန်တော်စောကြီးကပြောပြီးသားဒေါနာတောင်ကအဲ့ကောင်ကတက်လို့ကိုမရအောင်ကျွန်တော်သိတယ်ဒါမှမဟုတ်အဲ့စစ်ကြောင်းကြီးကိုလုံးဝပြောက်သွားအောင်လုပ်နိုင်တဲ့နီးကိုလည်းကျွန်တော်ပြောပြီးသားအဲ့ဒီမှာရှိတဲ့ PC တွေအကုန်လုံးစစ်တိုက်ခိုင်းလိုက်အဲ့ဒီမှာရှိတဲ့ PC စကန်တွေကြီးပဲတတ်တတ်ပြအဲ့ဒီမှာ DKB စကန်တွေအများအများ PC စကန်တွေကြီးပဲတောက်လျှောက်သူတို့တွေဝင်ပြီးတော့တိုက်ခိုင်းလိုက်အဲ့ဒေါနာစစ်ကြောင်းဆိုတာတကယ်ပဲဘယ်လိုပြောမလဲနော်တမိုင်းမှတော့မှတ်ပြီးတော့ရေးထားလိုက်ရဆိုတော့ဒီလိုမတိုက်ခဲ့လို့လေဒီနေရာတိကိုအဲ့စစ်ကြောင်းကရောက်လာတာကျွန်တော်ရဲ့မိပါတယ်ဆိုတော့ဒါကအရှိမတပိုင်းဒီမှာတဲတန်ခုခံနေတဲ့နေ့စဉ်တက်တွေပေးနေတယ်ကျွန်တော်မနေ့ကနေပြောတဲ့အယောက်ကို50ဝင်းကျင်လောက်ကျွန်တော်တို့ပေးဆက်ပြီးတော့ခုခံနေတဲ့မြောက်ဒီကိုမရောက်ဘူးဒါပေမဲ့မြောက်ဒီထဲမှာရှိတဲ့သူတွေက VR ဆိုင်မှာအပြည့်ညစဉ်ပြာတောက်စဲကေတီမာချင်းနေဆိုစဲကောင်းမလေးတွေနဲ့ပျော်ပါနေစဲဒီကနေဆက်သွားမယ်ဆိုရင်လည်းပဲရွှေကုတ်ကိုမှလည်းပဲပျော်ရွှင်မှုကောင်းနေစဲဟာပျော်ဖို့ကောင်းလိုက်တာဗျကလပ်မှာတညကို service tax ဘတ်4000ပေးရတယ်တညကိုတညတဲကိုနော်တညတဲကိုဘတ်4000နော်ဆိုတော့ဒါတွေကဘာတွေဖြစ်နေရလဲပြီးတော့ဝင်းရပိတ်ဆို့သူတွေကဝင်းရပိတ်ဆို့တယ်တက်ခဲ့တဲ့သူတွေကလည်းတက်ခဲ့တယ်ခုခံတဲ့သူတွေကလည်းခုခံတယ်ဆိုတော့လွတ်သွားတဲ့အချိန်လေးတွေမှာပေါ့ဗျလွတ်သွားတဲ့အချိန်လေးတွေမှာလည်းပဲဒါအကျမစစ်ကောင်တီတက်ဖွဲ့ဝင်啊ဒီကနေ့မှာဆိုရင်လေးလေးခုရဲဆဲတက်ခဲ့တယ်ကျွန်တော်စိတ်မကောင်းတာကဘိုက်ကြီးတဲ့တူစီကန်းပြပြီးတော့ပြန်လာတဲ့ဘိုက်သွားအပ်ပြီးတော့ပြန်လာတဲ့ကျွန်တော်တို့ရဲ့အမျိုးသမီးဘိုက်ကြီးတဲ့တူကိုဒီလိုတက်ခတ်ခဲ့တာတကယ်ကိုစိတ်မကောင်းပါဘူးကျွန်တော်ဒီသတင်းကိုကြားတယ်ဘလို့မှကျွန်တော်မခံစားနိုင်ဘူးအဲ့တော့ကျွန်တော်အရှိမရှိတဲ့ရဲဘော်တွေကျွန်တော်တမ်းမေးတယ်မင်းတို့အချင်းတွေဘလို့လဲအာကိုကြီးကျွန်တော်တို့ကတော့ချမှာပဲကျွန်တော်တို့ကလုံမှာပဲကျွန်တော်တို့ရဲဘော်တွေကထားမျိုးဗျဆိုတော့မြောက်ရီမှာဘီယာတောက်နေတဲ့သူတွေကဘာတွေလဲမြောက်ရီမှာဘီယာဆိုင်မှာလူတွေညာလေးပြည့်နေတာတွေကဘသူတွေလဲဆိုတော့ကျွန်တော်ရဲ့မိဘတွေလည်းခံမဲမိမယ်လို့ယုံကြည်ပါတယ်အခုအချိန်မှာနိုင်ငံကစုပ်ပြတ်တက်ပြီးတော့ဝဲတေပြီးတော့ကျွန်တော်တို့လောက်ကိုင်းနေမှရှိတဲ့အချိန်မှာကျွန်တော်တို့လူငယ်တွေလမ်းပျောက်နေတဲ့အချိန်မှာလူမောင်ကိုကူးနေတာဘယ်ကောင်နေလဲဆိုတာကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါလူတိုင်းစီရေးပေးခဲ့ဖို့ကျွန်တော်တို့မျှော်လင့်ပါတယ်ကျွန်တော်တို့ရေးကြည့်နေလို့ပါဆိုတော့နောက်တစ်ခုကြည့်ကြည့်အောင်ဗျာလက်ရှိရခိုင်မနေ့ကကျွန်တော်ရခိုင်ဗီဒီယိုကလစ်အကြောင်းကိုကျွန်တော်ပြောခဲ့တယ်ရခိုင်ကရခိုင်တက်ကိုလှုပ်ပါတယ်ရခိုင်ထဲမှာရှိတယ်ဒါညီလေးတယောက်ပေါ့နော်ညီလေးတယောက်ကကျွန်တော်ကိုလှမ်းပြီးတော့ပြောတဲ့စကားလေးတစ်ခုကိုကျွန်တော်နားရေကမထွက်လို့ကျွန်တော်ပြောပြပါအောင်ရခိုင်မာတဲ့မြေကြီးသာကြံရပြီတဲ့သူတို့ဘိုးချုပ်ကသူတို့အဲ့လိုတော့ပြောထားတာတဲ့ရခိုင်မာရခိုင်မြေကြီးပဲကြံမြေကြီးပဲတတ်တတ်ကြံရပြီအကြောင်းစစ်ကောင်စီမာလာနဲ့ပတ်သက်တဲ့အကြမ်းဖက်အဖွဲ့လုံးဝမရှိဘူးဆိုရင်သူတို့ကျင်တတ်တယ်ရခိုင်ပြည်တပြည်လုံးပြာချသွားပါစေသူတို့လက်ခံပါတယ်ဆိုတာသူတို့ဘိုးချုပ်ကပြောပြီးသားဆိုတော့ရခိုင်တွေကဒီလိုမျိုးသွားတာဗျဒါကြောင့်ရခိုင်တွေကတအားချက်သွားပြီဒါပါပဲဆိုတော့အခုလက်ရှိအခင်းချင်းမှာရခိုင်မှာစစ်မနိုင်တော့ဘူးဒါဆိုရင်သူတို့ကဘာလုပ်လဲဘာသာရေးနဲ့မှိုင်းတိုက်မယ်လူမျိုးရေးနဲ့မှိုင်းတိုက်မယ်ဒါရီကသိရှိပြီသားတိတိကြီးနဲ့ဒီကနေ့မှလည်းပဲကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်တွေကမဟုတ်မှန်တဲ့သတင်းတွေနဲ့တော်တော်လေးကိုလူမျိုးကိုရဲကိုအသုံးပြုပြီးတော့နောက်ဆုံးမှာ RFA ကပါထုတ်ဖော်ပြောဆိုလိုက်ရတဲ့အခြေအနေတခုပေါ်ရောက်သွားတယ်ဆိုတော့ဒီကနေ့မှလည်းပဲဒါရခိုင်ချက်တော် AA အနေနဲ့ထုတ်ပြန်ကြေညာချက်စာဆောင်တွေကိုတွေ့ရှိရမှာဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်ရဲ့ Telegram မှာတင်ပြထားပါတယ်ဆိုတော့RFA ထုတ်ပြန်တာနော် RFA နော် RFA ဆိုသတင်းမီဒီယာအကြီးကြီးပါဟုတ်ကဲ့ RFA ထုတ်ပြန်မှုမှာကရခိုင်တပ်တော်ကဒါပေါ့နော်ဒါကျေးရွာတစ်ခုကို drone နဲ့တိုက်ခိုက်လိုက်တဲ့အချိန်မှာအခြေသားပြည်သူတွေနဲ့နေအိမ်တွေမီးလောင်သွားတယ်လို့ RFA ကထုတ်ပြန်ကြေညာချက်မှာကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့ဒါ RFA ထုတ်ပြန်ကြေညာချက်ဒါကမြေပြင်သတင်းတစ်ခုအနေနဲ့လဲသူကပြောဆိုတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့အခုပြန်စုံစမ်းတဲ့အချိန်မှာအဲ့ဒီမြေပြင်သတင်းပေးပို့နေတဲ့သူကိုလဲကျွန်တော်တို့အခုလက်ရှိစုံစမ်းသိရှိပြီးသွားပြီဆိုတော့ရခိုင်မြေမှာဒါမျိုးလုပ်လို့မရဘူးအဲ့တော့ဘုရားထုံးမြတ်နိုင်အနေနဲ့လည်းပြတ်သွားစွာအတူတူပြောခဲ့ပြီးသားဖြစ်တယ်သူတို့ကရခိုင်မြေထဲမှာရှိတဲ့ချမ်ဘာစစ်ကောင်စီမှန်တယ်များကိုတိုက်ထုတ်သွားမယ်ပြီးတော့ရိုဟင်ဂျာဒုက္ခသည်တွေကိုလည်းအခုချိန်ထိသူတို့တွေကတော့ဘီလွတ်တဲ့နေရာကိုရွှေ့ပြောင်းနေတယ်ဆိုတာလည်းကျွန်တော်တို့ဗီဒီယိုကလစ်တင်တဲ့တကွာကဘာကြီးကိုပြောဆိုပြီးသားဖြစ်တယ်ဆိုတော့ထူးခြားတာတစ်ခုကအစ္စလာမစ်အစွန်ရောက်တပ်ဖွဲ့ဝင်အချို့ပေါ့ဗျာအခုကတပ်ဖွဲ့ဝင်ဖြစ်သွားပြီဗျာသူတို့ကချမ်ဘာနဲ့ပေါင်းပြီးတော့လက်နက်ကင်လိုက်တာပေါ့ဗျာအဲ့တော့အဲ့ဒီတပ်ဖွဲ့ဝင်တွေနဲ့လက်ရှိမွတ်စလင်လူငယ်တွေကလည်းပဲချမ်ဘာစစ်ကောင်စီတက်စုဆောင်တဲ့နေရာမှာပါဝင်ပတ်သက်နေတာတွေလည်းကျွန်တော်တို့ရခိုင်ကတရားဝင်ထုတ်ပြန်သားပါတယ်ဗီဒီယိုသူတွေလည်းရှိတယ်အဲ့ဒီအစ္စလာမစ်ဆုံးရောက်လက်နက်ကင်တွေကအခုဆိုရင်
ကျွန်တော်တို့ရခိုင်ပြည်နယ်တွေမှာပဲနော်ရခိုင်ပြည်နယ်တဲမှာပဲ Islamic ကျွန်တော်တို့ဗျာဒါဘလူးဘန်ဘေကင်းလုံးဂျုံနဲ့ဇုံအဖြစ်သတ်မှတ်ဖေးဖို့အတွက်အရှိတောင်အရှမှာရှိတဲ့လွှတ်တော်တွေနဲ့ပူးပေါင်းပြီးတော့ဆောင်ရွက်နေတယ်ဆိုပဲဗျာဆိုတော့ဗိုလ်ချုပ်ထုံးမြနိုင်နေတော့ထိတ်တိုက်တွေ့ပါပြီဆိုတော့ဘူးကောင်းရင်တော့လှုပ်လိုက်ပါဗျာကောင်းကောင်းရင်တော့လှုပ်လိုက်ပါကျွန်တော်ပြောပြီးသားကျွန်တော်တို့ရခိုင်နဲ့ကျွန်တော်တို့မြန်မာနိုင်ငံတွင်းထဲမှာရှိတဲ့အချမ်းပဲစစ်ကောင်စီနဲ့ပတ်သက်သူမှန်သမျှဘယ်လို့မှကျွန်တော်တို့အရှင်ထားမှာမဟုတ်ဘူးဒီကနေ့တက်ရှူလို့ရတယ်ဆိုတာအဲ့ဒီလူတွေကံကောင်းနေလို့ပဲဖြစ်ပါလိမ့်မယ်ဆိုတော့အရှင်မှလည်းထုံးလေးကောင်းမယ်ဒါလောက်အသေးအတန်ဒီခုခံပြီးတော့ဒါလောက်ဘွားတွေပေးဆက်နေပြီးတော့ဒါလောက်ထိခုခံနေတဲ့ခြေပြက်လက်ပြက်များကြီးကြွားပြောလို့တော့မကုန်ပါဘူးဒီလိုမျိုးတွေခုခံနေပါရက်နဲ့ဘီယာတောက်မပြတ်နေတဲ့မြောက်ရီရဲ့အခြေအနေမှလည်းထုံလေးကောင်းပါပဲဒီသမိုင်းကကြံခဲ့မဲ့သမိုင်းမဟုတ်ဘူးဗျဒီသမိုင်းကိုအကုန်လုံးပြန်ပြီးတော့ပြန်ရေးမှတ်ထားတဲ့အတွက်ဒီသမိုင်းအတွက်သူတို့ရဲ့သင်ငန်းစာကိုကျွန်တော်တို့ပြည်သူတွေကတက်ခတ်ပါလိုက်မယ်ဒါကတော့အမှန်တရားပါဆိုတော့နောက်ဆုံးမှာတော့ကျွန်တော်တို့လက်ရှိနိုင်ငံရေးကလည်းအမြင့်ဆုံးဖြစ်နေပြီလက်ရှိတက်ခတ်ရေးကလည်းတန်ဖို့အမြင့်ဆုံးဖြစ်နေပြီဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့ပြီးတော့ NUG ကျွန်တော်တို့ကာကွယ်ဝင်ကြီးဌာနအနေနဲ့ပြီးတော့ NUG စစ်ဘက်ရေးရာဝင်ကြီးတွေအနေနဲ့ကျွန်တော်တို့ကိုပေးနိုင်တဲ့ top power top power ဘယ်သူပေးမှာလဲ EAO နဲ့အနီးကပ်ရင်းမောင်းတန်းပြီးတော့ EAO နဲ့အနီးကပ်ရင်းချင်းကပ်ပြီးတော့ EAO နဲ့အမြဲတမ်းဆွေးနွေးတိုင်ပင်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့အားလုံးသောလက်နက်ကိုင်အဖွဲ့စည်းတွေနဲ့ပူးပေါင်းပြီးတော့မြန်မာနိုင်ငံတဲမှာအခုအင်အားအများဆုံးဖြစ်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF တွေကိုအမိန့်ပေးနိုင်တဲ့ top power man ကဘယ်သူလဲကာဝေးဝင်ကြီးဦးရင်မော်လားဆရာဒေါက်တာဇော်ဝေဆိုးလားဒါမှမဟုတ်လွင်ကိုလက်လားဘာတူလဲဒါတွေကကျွန်တော်တို့အရေးကြီးနေပြီနော်ဒါကြောင့်ကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီကနေ့တင်ဆက်ခဲ့တာပါကျွန်တော်ရဲ့ရဲဝရဲဘက်တွေလည်းသဘောပေါက်မယ်လို့ယုံကြည်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုဒီလောက်နဲ့ပဲကျွန်တော်အဆုံးသတ်ပြရစီနောက်လာမယ့်ဗီဒီယိုတွေကျွန်တော်ဒီထက်ပိုပြီးတော့ကောင်းအောင်စူးစမ်းနေပါတယ်ကျွန်တော်ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုပေးနေတဲ့ရဲဝရဲဘက်မိသားစုအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ရဲဝရှန့်လေးပါဟုတ်ပါဗျာကိုနာတလောโอเคဒါတော့ရဲဝရှန့်လေးဗီဒီယိုဖြစ်ပါတယ်နော်ပြောသွားတဲ့ဟာတွေရမ်းမယ်အားစားလည်းကောင်းပါတယ်နော်အဲ့တော့ရခိုင်နေရတာပြက်တယ်ပေါ့နော်မြေကြီးပဲကျန်ပါစီလူမကြံလက်ကိစ္စမရှိဘူးစိတ်တနဲ့တိုက်တဲ့ခါကျတော့အနိုင်နေလည်းအများကြီးတွေ့ရတယ်ပေါ့နော်အဲ့တော့အခုချိန်မှာပွဲကပြီးခါနေလေပို့ပြီးတော့ရှုပ်ထွေးလေပို့ပြီးတော့ပြင်းထန်လေပေါ့နော်လူမျိုးကြီးနဲ့တိုက်ခိုက်တာလည်းစုံမြုံကြားနေရပေါ့နော်ဒါပေမဲ့ဒီတော်လိုင်းဖွဲ့ရင်ပြည်သူတွေကသိပြီးသားပေါ့နော်တတိမီဒီယာကြီးတွေကဒီလိုမျိုးတစ်ဖက်ဘက်လိုက်ပြီးတက်လာတဲ့ဟာကအဆင်မပြေဘူးပေါ့နော်ဟုတ်ကဲ့အဆအဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ် update ဖြစ်တဲ့သတင်းတွေတက်လာရင်ကျွန်တော်ထပ်ပြီးတော့တင်ဆက်ပေးပါမယ်နော်